ဖြတ်ဖို့မျိုးစုံกินဝေးဖို့မလာညာတိုက်ကတော့ဆိုတိုက်ချင်းနဲ့ကစီမဲ့ချာပိုမွားရီရှောဘရာတာတိုက်ဟာတိုက်ဟာချာလေးမှာကောင်းဆုံးတော့ချာတိုက်ဟာတိုက်ဟာမလာညာတိုက်ကဖြတ်ဖို့ရကင်းလို့တွန်းနုံးတို့တို့စီဘွားသိကောင်းလို့မောင်ကြီးစိတ်ချမ်းသာဆုံးဘယ်ကြမှာမကောင်းဒီကြပဲကောင်းတယ်ခါတယ်ခါကြာဖို့ဒီကြပဲကောင်းတာတယ်ခါတယ်ခါမာလာမြိုင်တိုက်ခါဖြတ်ဖို့မျိုးစုံกินဝေးဖို့မာလာမြိုင်တိုက်ခါတုံးကြဆိုတောင်သူတိုင်းထွက်မာလာမြိုင်